ော်ဒါတင်းနံပါတ်7 4AK တို့အတင်းလို့ပြောရမယ်ပြောရင်းဆိုရင်းနဲ့ Cherry တဲ့ဘေးနားမှာစုတယောက်ကိုတော့တော့ No off ထပ်ပြီးတော့လုတ်ပြီးလိုက်ပြီး HLA ကတော့ဘေးနားမှာ No off ဖြစ်သွားတယ်ဆိုပေမဲ့လည်း 4AK ဘေးနားမှာ Naga 2ယောက်ထိရှိနေပြီးတော့ပဲ Law အနေနဲ့တဖြည်းဖြည်းနဲ့တက်လာပြီးတော့ Naga တယောက်ကိုပါထပ်ပြီးတော့ No off လုတ်ပြီးလိုက်ပြီးအဲ့တော့ 4AK တယောက်ထင်းနဲ့အခုလောလောဆယ်ပမာဆုံးမှာတော့ကျွန်တော်တို့ဒိန်လန်းချောင်းတို့စတင်နေပြီကျွန်တော်တို့Black นี่เนี่ยเอา Black တို့ဖွဲ့ရတော့အခုလောလောဆယ်တင်းပီမာရီနေနဲ့ဒါ Master Back ကိုတော့ဆင်းတော့ဆင်းသွားပြီဒါ Player Chain တို့တင်း Number 4ပြောဆိုကြီးများအသင်းရတယ်ဒီပွဲမှာတော့ကျွန်တော်ထပ်ပြီးတော့ဆင်းသွားပြီးတော့ပဲ Early Battle ဒီဘယ်မှာဖြစ်ကဖြစ်မှာဖြစ်အောင်မလဲတော့ကျွန်တော်မသိသေးဘူးဆိုတဲ့အနေထားမှာရှေ့ရဲ့ Team Number 7 The God KK တို့အသင်းရတယ်ဒီပွဲမှာကျွန်တော်တို့ဆင်းတော့ဆင်းသွားပြီး Vela Back ကိုပဲဆင်းသွားတယ်ဗျာ KK တို့က Vela မှာပဲဆင်းနေကြဆိုတဲ့အနေထားမှာအခုလောလောဆယ်ချင်းမှာ Vela Back ကိုပဲထပ်ပြီးတော့ဆင်းထားသေးတယ်အခုလောစင်မှာတော့ airdrop ကိုတော့တယောက်ထဲနဲ့ဆွန်းဆွန်းဆာဆာပဲဒါသွားကောင်းနေပြီဆိုတဲ့အနေထားမှာရှိရအောင်တင်းနံပါတ်2တွေဟိုဘက်မှာ oh my god နှစ်ယောက်ထိ knock out ဖြစ်နေတာဗျကိုပါဝါလည်း knock out ဖြစ်နေတယ်အုတ်ထုတ်တွေပြုတ်နေကြပြီအခုလောလောစင်မှာပါလာဒီတို့လည်းအုတ်ထုတ်ပြုတ်သွားပြီဘေးနားမှာကျွန်တော်တို့တော့ပါဝါလည်းအုတ်ထုတ်ပြုတ်နေတယ်ဆိုတဲ့အနေထားမှာအုတ်ထုတ်တွေမရှိကြဘူးဗျအဲ့တော့အပြင်ထွက်ရင်အုတ်ထုတ်ဆောင်မှာရဲရင် game ကတော့ဒါပါဝါကယ်ဖို့ရအတွက်တော်တော်လေး anti များနေတယ်ဆိုတဲ့အနေထားမှာရဲဆုံးပြီးတော့သွားကယ်နေပြီပါဝါအခုလောစင်မှာပြန်ကင်လို့ရနေအောင်မယ်တင်းနံပါတ်4တွေကလည်းလုံးဝတောက်လျှောက်တွေဒါစကုပ်တွေလည်းကောင်းနေဆိုတဲ့အနေအထားမှာထိုင်ပစ်နေပြီးတော့ပဲပါဝါတို့အနေနဲ့တော့ knock out တွေဖြစ်နေတာတော်တော်လေးတော့များတော့များနေပြီဗျအဲ့တော့ကိုပါဝါတို့အတင်းထပ်ပြီးတော့ဘယ်လိုလေးလောက်ပြအောင်လဲဆက်ကြည့်အောင်မယ်ပါဝါတို့အုပ်ထုပ်တစ်လုံးပြန်ထပ်ပြန်ရပါပြီဗျပါဝါတို့အုပ်ထုပ်တစ်လုံးပြန်ရပါပြီရဲရင်ပေးခဲ့တာလားမသိဘူးရဲရင်ပေးခဲ့တာဗျ။ဩရဲရင်ကအနစ်နာခံပြီးတော့သူ့အနေနဲ့ပါဝါကိုအုတ်ထုတ်တစ်လုံးတော့ပေးတော့ပြီးခဲ့တယ်။အဲ့တော့ပါဝါအနေနဲ့အခုလောလောဆယ်မှာဒါအုတ်ထုတ်လည်းရပြီဆိုတော့ပြန်ပြီးတော့လုံခြုံသွားပြီ။ဒါအခုလောလောဆယ်ဒီ3ယောက်ထဲမှာအုတ်ထုတ်ရှိကြတော့ပါဝါတစ်ယောက်လည်းပြောရင်းဆိုရင်တင်းနံပါတ်4တွေတက်လာပြီ။ဘေးနားမှာကျွန်တော်နေဝင်းကိုအပြည့်ကတ်တွေလုံနေပြီးတော့ပဲအခုလောဆယ်4ယောက်ကိုတက်လာပြီဆိုပဲနေထားမှာပါဝါ no အဖြစ်သွားပြီ။ရဲရင် game ကြီးအခုလောဆယ်တစ်ယောက်ထဲနဲ့ပဲပြန်ပြီးတော့ defend အရောမယ်ဆိုတဲ့အနေထားမှာပါဝါဒီဒီကိုတော့ကယ်ပြီးဖို့ကျိုးတော့ကျိုးစားနေပြီ။အဲ့တော့တင်းနံပါတ်2အခုလောလောဆယ်ခြေနေမှာတော့ပါလာဒီ2ပြန်လည်းကယ်သေးပေးနေရတော့မယ်။အဲ့တော့ပါလာဒီ2ကဲတော့ကဲပြီးလိုက်ပြီအဲ့တော့ကျွန်တော်နှစ်ယောက်တော့ပြန်ဖြစ်သွားပြီ2 butter 4ဆိုတဲ့အနေထားမှာဘေးနားမှာနေဝင်းတဖြည်းဖြည်းနဲ့တော့ကဲတော့ကဲလာပြီးတော့ပဲတော့ရဲရင် gaming နဲ့အပြည့်ခတ်တွေဖြစ်ပြီးတော့ရဲရင် gaming တော့ဖြစ်သွားပြန်ပြီပါလာဒီ2နောက်ဆုံးမှတယောက်ပဲပြန်ပြီးတော့ပဲပါလာဒီ2နေနဲ့ run safe မလားဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒါ4 butter 1ဖြစ်မလားအဲ့နှစ်ခုပဲရွေးချယ်စရာရှိတော့တယ်ဟိုဘက်မှာ light ရှာနေပြီဗျနေဝင်းတို့ပွဲရလဲလုံးဝလည်းအလွတ်မပေးဘူးကျွန်တော် light ရှာနေပြီဆိုတော့အနေထားတော့ရောက်တော့ရောက်သွားပြီ team number 2တွေအခုလောလောဆယ်ပါဝါရူကတော့တိတ်ပြီးတော့အခြေအနေမကောင်းဘူးဆိုတော့တွေးတော့တွေးနေရပြီကိုပါဝါ3ယောက်ထဲပါဝါတာလည်းပါတယ်သူ့အနေနဲ့ဒါ knock out တွေဖြစ်နေတာလည်းပါဝါတယ်အုတ်ထုတ်တွေမရှိနေဘူးဆိုတဲ့အနေထားမှာဒါအခွင့်ကောင်းယူပြီးတော့ဒါ team number 4တွေဇက်တိုက်တွေ win rush လာတယ်ဆိုတဲ့အနေထားမှာသူတွေနဲ့ဒါပြန်ပြီးတော့အပြည့်ခတ်လုပ်ဖို့ရအတွက်တော်တော်လေးအဆင်မပြေဖြစ်သွားတာဗျထပ်ပြီးတော့ကျွန်တော်တို့ဒါစားပွဲကြီးတို့ကတော့ကျွန်တော် zone ဝင်လာပြီ team number 3တွေဒါ zone ဝင်လာပြီဗျအဲ့တော့ zone ဝင်လာတဲ့ဘက်မှာတော့ team number 4တွေရှိတော့ရှိနေတယ်ဆိုပေမဲ့နည်းနည်းလေးတော့ဝေးတော့ဝေးနေတယ်အဲ့တော့ဒီနားမလေးပဲကလေးရက်လေးတို့တွေနဲ့ကျွန်တော်တို့ဟိုအေးပါလာတီ2တွေ့သွားပြီဗျပါလာတီ2 team number 4တွေတွေ့သွားပြီးတော့ပဲအခုလောလောဆယ်မှာတော့ဒါပါလာတီ2ကိုပါဝါတို့အတင်းရတော့ထွက်တော့ထွက်သွားရပြီအဲ့တော့ကျွန်တော်တို့တွန်မလာတို့ကတော့အခုလောလောဆယ်ဇုံဆက်လေးမှာပဲနေရာယူထားပြီးတော့ဒါ Asic Gaming Case 01L 4ယောက်ကတော့ကျွန်တော်တို့ထပ်ပြီးတော့ဇုံဝင်ရအောင်မယ်ဆိုတဲ့အနေထားတော့ရှိသေးတယ်ဒါပေမဲ့ဘေးနားမှာအပြည့်ခတ်တွေဖြစ်တော့မလားမသိဘူး။အိုးပြောရင်းဆိုရင်လည်းအပြည့်ခတ်ဖြစ်ပြီးတွန်မလာအခုလောလောဆယ်မှာတော့ no off ဖြစ်သွားပြီးတော့ပဲအပါကော်ခံနေရပြီးတော့နောက်ဆုံးတွန်မလာတယောက်ပြီးတော့ပြီးလိုက်ရပြီ။ Oh my god အဲ့တော့ Asic Gaming ဘေးနားမှာ 01L တော့ case 3ယောက်ထင်းနဲ့ပြန်ပြီးတော့ defend လောက်ကားတော့မယ်ဆိုတဲ့အနေအထားမှာရှိတယ်ဘေးနားမှာတင်းနံပါတ်3ကလည်း3ယောက်ဆိုတဲ့အနေအထားမှာ3 versus 3ဆိုတဲ့အနေအထားမှာတော့ရှိတယ်ဗျဒါတင်းနံပါတ်5ဒီရဲ့ possession ကိုဒါ insane ဒီအနေနဲ့အကုန် insane ဝင်အဲအနေနဲ့အကုန်လုံးကိုလိုက်ပြီးတော့ချက်တော့ချက်နေပြီးတော့ပဲအခုလောဆယ်ချင်းမှာအပြည့်ခတ်တွေလောက်တော့လောက်ပေးနေပြီး insane ဝင်အဲတွေးတော့တော်တော်လေးကိုင်းနေပြီးတော့ပဲအခုလောလောဆယ်ချင်းဒီမှာတွေးတစ်ဝက်လောက်ထိတော့ယော့သွားပြီးအဲ့တော့ zone ကလည်းနောက်ထပ်10 second 15 second လောက်နေလို့ရှိရင်ထပ်ပြီးတော့ကျင်းတော့မယ်ဆိုတဲ့အနေအထားမှာတင်းနံပါတ်5ဒီတော့ team number 3ဒီရောဇုံတွေကိုရွှေ့ရတော့မယ်ဆိုတဲ့အနေထားတော့ရောက်တော့ရောက်သွားပြီအဲတော့ကျွန်တော် team number 5ဒီဒါဇုံဝင်လာရင်တော့အပြည့်အကလုံးဖို့ရတွေ့တယ်အင်စိန်နေနေရတော့အခုလောစင်မလိုက်လံပြီးတော့ကြီးတော့ကြီးနေပြီအဲတော့ကျွန်တော် team number 5ဒီကတော့ဟိုဘက်ကနေပြီးတော့ပဲပတ်ပြီးတော့ကျွန်တော်ဇုံဝင်သွားပြီဆိုတဲ့အနေထားမှာတော့အဆင်ပြေသွားပြီဗျာဒါ team number 5ဒီကအဆင်ပြေသွားပြီ
အဓိကကျော်တင်းနံပါတ်3ကြီးဗျာတင်းနံပါတ်3ကြီးဇုံဆက်ဝင်မယ်ဆိုရင်လည်းတင်းနံပါတ်4ကြီးရှိနေတယ်နောက်ပြီးတော့အခုလောစင်မှာအင်စိန်ကလည်းအပြည့်ခက်တွေခံနေရပြီတွေးတော်တိုင်းတော်ရင်ဆိုရင်လည်း what the hell is it game ရဲ့ damage နဲ့ပဲဒါအင်စိန် on all နေနဲ့အခုလောလောဆယ်အခြေအနေမှာကျော် knock out ဖြစ်သွားပြီဟိုဘက်မှာလည်းကျော်တို့kiss လားမသိဘူး kiss လေးဒုက္ခရောက်နေပြီခုလောစင်မှာ kiss လေးခုလောစင် knock နေပြီဆိုတော့နေထားမှာတော့ရှိရဲ့ဗျာ kiss လေးကိုပြန်လဲကယ်ဆယ်ရအောင်မေအဲ့တော့ AC Gaming ဇင်းဝင်အဲရတော့ case လေးကိုပြန်ကင်ပေးရအောင်မယ်ဆိုတော့အနေထားမှာတော့ရှိတော့ရှိရဲ့ဗျ။ဦးစရာကြီးတို့ရဲ့အခုတော့ဒီမှာအပြည့်ခက်တော့ဖြစ်တော့ဖြစ်နေတယ်။ဒါပေမဲ့နည်းနည်းလေးတော့ဝေးတော့ဝေးတယ်ဗျ။အခုလောလောဆယ်အချိန်ဒီမှာဒါတင်းနံပါတ် 8 ကြီးအပြည့်ခက်ဖြစ်နေတယ်။တင်းနံပါတ် 8 ကြီးကိုသွားကြည့်ရအောင်ကျွန်တော် map ban နဲ့ဒါ black နဲ့ knock out ဖြစ်နေတာတော့ကျွန်တော်ပြန်တော့ကယ်တော့ကယ်ဆယ်ပြီးပါပြီ။ဘေးနားမှာကျွန်တော်တို့ရှောင်းကောင်းကောင်းတို့ရှိနေတာ။ရှောင်းကောင်းကောင်းကကိုကောင်းတို့အတင်းဗျ။ကိုကောင်းတို့အတင်းခုလောဆယ်စားပဲကြီးတယောက်ကတော့ကျွန်တော်ဇုံ damage နဲ့ပဲ knock out တွေဖြစ်ကုန်ပြီ။ what the hell ဒါတင်းနံပါတ် 3 ကြီးနောက်ဆုံးတယောက်ပဲကျန်တော့တယ်ဗျ။တင်းနံပါတ် 6 ကြီးကလည်းခုလောဆယ်အချိန်မှာတင်းနံပါတ် 8 ကြီးနဲ့အပြည့်ခက်တော့ဖြစ်တော့ဖြစ်နေရဆိုပေမဲ့လည်းနည်းနည်းလေးတွေဝေးတော့ဝေးနေတယ်။အဲ့တော့ခုလောလောဆယ်အချိန်ဒီမှာတော့တင်းနံပါတ်3တွေတိတ်ပြီးတော့အချိန်နေမကောင်းဘူးဒါပိုးတယောက်ပဲကျန်တော့တယ်ပိုးတယောက်ထဲကျော်ဇုံထဲအောင်လဲဝင်လို့မရဘူးပလေယာတင်းနံပါတ်4တွေဇုံထဲမှာကျော်တို့တားထားတယ်ဆိုတဲ့အနေထားမှာပိုးအနေနဲ့ဇုံအပြင်မှာပဲဒါဘန်ဒေ့ချ်လေးတွေဖြည့်တော့ဖြည့်နေရပြီတိတ်ပြီးတော့အချိန်နေမကောင်းတော့ဘူးဗျာဒါတင်းနံပါတ်3တွေ knock out ဖြစ်ဖို့တော်တော်လေးများသွားပြီလို့ဒါပြောလို့ရတယ်ဒါပိုးကိုခုလောလောဆယ်အချိန်ဒီမှာသွေးအပြည့်ကိုတော့ပြန်ဖြည့်ထားပြီးတော့ပဲတင်းနံပါတ်4ကြီးကိုရှေ့ရဘက်ကိုတော့ကြည့်တော့ကြည့်နေဒါပေမဲ့ဝင်လို့ကတော့လွယ်တော့လွယ်မှာမဟုတ်ဘူးအခုလောလောဆယ်မှာပြန်ပြီးတော့အပြည့်ခက်လောက်ဖို့ရအတွက်သူ့အနေနဲ့ချိန်တော့ချိန်လိုက်သေးတယ်ဆိုပေမဲ့လည်းဒါအပြည့်ခက်တွေလောက်လို့ရတော့မှာမဟုတ်ဘူးဆိုတဲ့အနေထားမှာဇုံကလည်းထက်ကျင်းတော့မေးပိုးအနေနဲ့ကတော့ဒါပေးအပါခေါ်ခံရဖို့တော်တော်လေးများပြီဗျအဲ့တော့ပိုးတဖြည်းဖြည်းနဲ့တော့ဒါဇုံထဲဝင်ဖို့တော့ကြိုးတော့ကြိုးစားနေပြီbandage လေးတွေသူ့အနေနဲ့ကျွန်တော် first aid kit လေးတွေဖြည့်နေပြီးတော့ပဲ oh my god မရတော့ဘူးပိုးအနေနဲ့ပေးတော့ပေးလိုက်ရပြီဗျကျွန်တော်ဖွေးကြီးတို့အတင်းရတယ်တဖြည်းဖြည်းနဲ့တက်လာပြီးတော့ tin number 4တွေရှိရဘက်ကိုဝင်ပြီးတော့ wide တော့မယ်ဆိုတော့အနေထားမှာတော့ရှိတော့ရှိနေပြီဘာအထူးတဖြည်းဖြည်းနဲ့တော့ဘေးနားနေပြီးတော့အရှိဆုံးကနေပြီးတော့ဦးဆောင်ပြီးတော့ပဲတက်လာပြီးတော့ပဲဒါကိုကြီးကတို့အနေနဲ့ဒီ tin number 4တွေကိုဝင် rush တော့မယ်ဆိုတော့အနေထားတော့ရှိတော့ရှိနေပြီဗျ case ကလည်းအခုလောဆင်မှာဟိုဘက်မှာဒုက္ခတွေရောက်နေပြီ case အနေနဲ့ကျွန်တော်တို့ knock out တွေဖြစ်နေရဆိုပြီးလည်းပြန်ကယ်ဆယ်လို့ရနေသေးတယ်ခုလောလောဆယ်အခြေအနေမှာကျွန်တော်စုတစ်ယောက်ထပ်ပြီးတော့ knock out ဖြစ်နေပြန်ပြီး what the fuck ဘယ်ကနေဘလို့တွေပြင့်နေကြအောင်ဒီအကုန်လုံးကတော့အပြည့်ခက်တွေလုံးနေကြရတယ်ဒါအခုလောလောဆယ်မှာ naga အခြေစုံကနေပဲဦးဆောင်ပြီးတော့တက်သွားပြီအဲ့တော့ကျွန်တော် tin number 4တွေတော်တော်လေးဒုက္ခတော့ရောက်တော့ရောက်နေပြီ 4 versus 3ဆိုတဲ့အနေထားမှာတော့ရှိရောရှိသွားပြီကိုဝေကင်းနဲ့ကိုကြီးနေနဲ့ဘေးနားနဲ့ကားလေးနဲ့ပဲ rotation ပြန်ပတ်ဖို့တော့လုံးတော့လုံးနေပြီဆိုတော့အနေထားမှာတော့ဒါ tin number 4တော်တော်လေးတော့မလွယ်တော့ဘူးဗျအခုလောလောဆယ်အရှက်လေးဘေးနားမှာရှိနေပြီးတော့ပဲဒါကိုကြီးနဲ့အရှက်လေးနဲ့အနောက်ကနေပြီးတော့ tin number 4ကိုပြန်ပတ်နေပြီဆိုတော့အနေထားမှာ tin number 4တော်တော်လေးတော့ဒုက္ခတော့ရောက်တော့ရောက်နေပြီအဲ့တော့ tin number 4 why not ခံနေရပြီactually a ko ek 2 ယောက်ကတော့အခုလောလောဆယ်အချိန်ဒီမှာ tin number 4 တွေ rotation လုပ်ထားပြီးတော့ပဲ tin number 4တွေအရှိမာတွေရောအနောက်မာတွေရောကျွန်တော်ညှက်ပိတ်တာခံနေရပြီ naga ရဲ့ damage နဲ့ပဲအခုလောဆယ်အချိန်ဒီမှာတော့ကျွန်တော်တယောက်ပေးလိုက်ရပြီဆိုတဲ့အနေထားမှာ tin number 4တွေ3ယောက်ပဲကျန်တော့တယ်ဘေးနားမှာ player ချင်းရှိရဘက်ကိုတော့ကားကြီးနဲ့တက်လာပြီးတော့ပဲ player ချင်းအပြည့်ခက်တွေလုံးတော့လုံးရရုပ်လုံးမရတော့မယ်ဆိုတဲ့အနေထားမှာအခုလောဆယ်မှာတော့ tin number 4တယောက်ကိုတော့ knock out လုပ်ပေးလိုက်ယူကို knock out ပြောပါဘေးနား player ချင်းကို ko ek ကောင်းဆုံးပဲ knock out လုပ်ပေးလိုက်ပြီးတော့ပဲနောက်ဆုံး3ယောက်ပဲကျန်တော့တယ်ဗျနောက်ဆုံးတယောက်ပဲကျန်တော့တယ်တင်းနံပါတ်4ကိုအခုလောလောဆယ်အချိန်ဒီမှာ oh my god တင်းနံပါတ်4နောက်ဆုံးတယောက်ကိုကတော့ဒါကျွန်တော်တို့ actually ဒါနေဝင်းကိုတော့ဖြတ်ပေးလိုက်ပြီးတော့ပဲဒါကိုအေကင်းနေနဲ့နာဂါတို့ကိုပြန်လဲကယ်ဆယ်လိုက်ပြီဆိုတဲ့အနေထားမှာဒါ4ယောက်လုံးပြန်ဖြစ်သွားပြီကေးတွေကတော့ 4K ထိရပြီးတော့ကိုအေကင်းတို့နေတော့တော်တော်လေးအချိန်ကြီးကောင်းသွားတယ်လို့ပြောရမယ်တင်းနံပါတ်6တိနေလဲနေတတ်တဲ့ဘင်းမှာတော့ black ကိုအပြစ်ချက်ဖြစ်နေပြီးတော့ပဲကျွန်တော် AZ Gaming တယောက်ကိုတော့ knock out ထပ်ပြီးတော့လောက်ပြီးတော့အပါတော့ခေါ်လိုက်ပြီအဲ့တော့တင်းနံပါတ်8ကတော့ AZ Land တယောက်ပဲကျန်တော့လေတင်းနံပါတ် 8 တွေတိတ်ပြီးတော့အဆင်မပြေတော့ဘူးကိုကောင်းတို့ကတော့လုံးဝတောင်းချောက်တွေဝင်ပြီးတော့တော့ draft လာပြီးတော့ပဲအခုလောလောဆယ်ချင်းတော့တင်းနံပါတ် 8 ကတော့တယောက်ပဲကျန်တော့တယ်ဗျအဲ့တော့ဦးစရာကြီးဘင်းမှာကျော်ဝေးကြီးဘူးလာတော့ထိုးလာတော့ဘူးလာတော့ဒီကနေ့ပြီးတော့ပဲတင်းနံပါတ် 8 ရတယောက်ကိုတော့ H1 အနေနဲ့အပါခေါ်လိုက်ပြီးဆိုရင်နေထားမှာတော့အခုလောလောဆယ်ချင်းဒီမှာတော့ lore နဲ့လည်းအပြည့်အချက်တွေပြည့်တော့ဖြစ်နေတယ် okay join ဆိုနေ H1 တယောက် knock out ထပ်ဖြစ်သွားပြီဗျဘေးနားမှာကျော်ကိုကောင်းတို့ကလည်းဇုံဝင်ရအောင်မယ်ဆိုတဲ့နေထားမှာ A7 အနေနဲ့ဒါကောင်းနေမဝင်ဘဲနဲ့သူ့အနေနဲ့ဇုံအပြင်နေရနေပဲဆိုတော့အခုလောဆယ်မှာအပြည့်ချက်တွေလောက်တော့လုံးနေတာဗျအဲ့တော့အေဇယ်လန်အခုလောဆယ်မှာဇုံဝင်နေတယ်ဆိုတဲ့အနေအထားမှာအေဇယ်လန်ဟိုကိုလို့တိုင်းနေချိန်နေတွေးရတော့ဒါတစ်ဇက်လောက်ပဲနှစ်ဖူးတောင်းရင်တော့မှကျွန်တော်လောတော့မယ်ဆိုတဲ့တွေးလေးဖြစ်နေပြီဆိုတဲ့အနေအထားမှာဘေးကလည်းကျွန်တော်တင်းနံပါတ်7နေဒါစပွန်ဆာဝင်ပေးနေတယ်
那天龙湾的叫送你们吧，我提个送大你的，等下等他们玩你的，多多的送大你的。哎，那假如胡老师嘛，等他们十九几亚没算 ，A Z 兰得要股票铺业务，叫胡老师东要龙湾请他，所以你他们 A Z 兰你呢，啊，多多的要开开挖比多标了标了那边，等他们 A D B 亚股多多的免你呗。哎呦，哎，咱俩胡老老实实的嘛，对的，有啥大的黑的比较呗，他比较上文部了，做了做啥的比较。官兵有偏比较偏呀嘛，多多里头安的面的，然后他干东西的路线，他比较上完了见到没熟人的他嘛，那电脑完了就上来问呀了嘛，哎呦，过江路的那种，因为来家都不高没，对面算上单美的那他，就那么玩的也就是你的单美的那算。说了你们来顾别的了，顾一个路啊，从水那边顾一个，顾老老实实的嘛，顾一个一定要听他们玩的是啊，不顾该那边的呗，听他们玩老的也听啊，这到里头从高那路飘了飘飘了飘路亚那边，比他们二十里，到听他们玩老的要顾了最比较，别开的老的比那老啊嘞，走路爬土的要顾，爬过来也那边爬土，你不要嘛，我们需要熟人，你他们那点来呀呗，到一顾一个就二十里那个重要关键了没呀？你那么了就 OK， 就不讲其他别个了。而且你来两边看你比较呗，啊，我一给你那唯一的要我看比较 ，no no 不带偏的。哎，老胡老老实实，你们老说五十下一定要危险哦，听他们说的，再比较听你们讲，我一给都甜蜜那边老说嘛，然后就 ，Oh my god， 啊，看比较比来也比熟人，你他说偏着偏歪，我讲路怎样，再比较听你们讲话，我胡老实实多多的听你讲的啊，听他们玩路表啊没，听他们玩的你那手你来打你比较歪，胡老老实实听你嘛。啊，听他们玩，听他们 seven， 那听呀罗多，别看的 logo 都没熟人，你他妈罗别多别话，别听他们玩的呀，雷要打，听他们 seven， 啊，贵给罗打，这个听呀罗就都要熟人，你他妈第一个不熟人，你他罗是的，胡彪胡老子嘛，哪个不要，再比如侬别话，别新鲜给搞了，胡彪听嘛，侬别多话，别多呗，胡老子听的嘛，哪个罗变了改色，变的比二小林，哪个那比较呗，输过罗，胡老子嘛，来人别看你爷那呗，新鲜给搞了，变了改色，不要没变，胡老子嘛，第一个最熟人，亲。的酷热气热气那边那个那边那个那边外族人你他妈的干嘛叫二十里你那边比较叫 rotation 那边老比较老你那样的酷老老实实你们老皮啊那边比较不拉比族人你他妈的二十里那抓追捕你他是那边哎呀酷老老实实你们新鲜给狗的酷老实边那个那边你比较被 monetary 老你那样边比较 back fire 老比路亚的族人你他妈是那边二十里你那边那你比较 granite 那是代的啊老白酷热叫接着接边你也说明白的雷到雷超木里偏你的老酷老老实实你们老你那样的啊恐龙的叫长路亚的族人不在线的酷热亚罗亚真他妈塞班的，胡老老在心里嘛，总连嘛八娃比真他妈玩的呀！好了嘛，总连嘛嘛八的五多人的他妈胡老老在，而且那些照顾人，照顾人的前面的老年的最多都离开娃比胡老老在。哦，打的那么塞班，故意给路顶路表娃没表演出来，那 cherry 就比那么苏的要古肉，就 no tap 比较 low 比来比，而且那些都比那么 no 偏多的苏比没来故意给比那么哪个那要提心的比较呗，老年的都偏偏的再来比较哪个的要古把 tap 比较 no low 比来比，哎呦。故意给第二天的，胡老老实实的嘛，假如故意给第二天那边特别多，假如老不一样没说的，你他都试了试多比，哎呦，故意给啊，别他妈就乌表演出来呢 ，Oh my god， 啊，老闹什么了 ，Lori， 啊，故意给肉肉撇到撇别来边，故意给肉你呢，假如年年里你没说，多多里搞嘛边，反正就是说，就是你打别他妈打。中华的吧，别多的，小李你那奶奶的中华的路标啊，没标。中华比较叫，把好看来呀啦，会给路的代比较么高撇娃啦。你看老路啊，中文呀嘛标，老路中文啊，我看刚有比较会给路别差路呀的。然后奶奶的老娃的来扒的标，他们过老在前面嘛叫老你那司机的呀，比较道理安排呀，别多的来扒的。哎，叫叫老的，你不要嘛叫司机的呀，比较呗，啊，老你那啊，给人家送出来，你他说别多别多呗。啊，过去的话，都代表啊，像你们讲话边那边，像多年啊，嘛，都几年来呀，比较。